မဝဲပါနဲ့လာခွေကမာကြော်တယ်မင်းသမီးတောင်ငေးမော်လို့တဲ့မရဲ့လာရင်ရဲ့မုံမြင်ထကန်းဝဲကျဲကလေးလိုပဲတောက်ပါလို့နဲ့ဒီမျက်လုံးတွေနဲ့ဖန်စာ等水分彻底干透后再揭掉转移膜ရဲ့ပြိုးတွေနဲ့